မင်္ဂလာပါအခရာတက်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ PS5 နဲ့တွဲဖို့အတွက်ဘယ်လို TV မျိုးရွေးချယ်ရမလဲဆိုတာရဲ့ကျွန်တော်တို့ episode 2ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီတစ်ခေါက် review လုပ်ပေးဖို့အတွက်ကတော့ကျွန်တော်တို့မတူညီတဲ့ brand မတူညီတဲ့ specification တွေရှိတဲ့ TV ကိုကျွန်တော်တို့ရွေးချယ်ထားပါတယ်ဆိုတော့ကျွန်တော်ရဲ့ personal အမြင်အရတော့ဒီတစ်ခေါက်ကျွန်တော်တို့ TV ကကျွန်တော်တို့အရင်တစ်ခေါက်ကတည်းက gaming experience ကိုအပြည့်အဝပို့ပြီးတော့ရရှိရလို့ကျွန်တော်တို့ခံစားရတယ်ဆိုတော့ဘယ် brand ကပို့ပြီးတော့အဆင်ပြေစေနိုင်မလဲဆိုတာကိုတော့ဆက်ပြီးတော့ကြည့်ပေးကြပါဦးတော့ကျွန်တော်ဒီတစ်ခေါက် review လုပ်ပေးဖို့ရွေးချယ်ထားတဲ့ TV ကတော့ TCL ရဲ့ C735 ဆိုတဲ့ model ပဲဖြစ်ပါတယ်ဆိုတော့သူက55လက်မဖြစ်တဲ့အတွက် 55C735 လို့ခေါ်ပါတယ်ဆိုတော့ကျွန်တော်ရင်တစ်ခေါက်ကကျွန်တော် Hisense TV နဲ့နှိုင်းယှဉ်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ TV နှလုံးကသွားတဲ့ပုံစံချင်းမတူညီကြပါဘူးဆိုတော့သူရဲ့ panel ကအစားဒီ OS အစုံကျွန်တော်မတူညီကြပါဘူးဆိုတော့ဘယ်ဟာပို့ပြီးတော့အဆင်ပြေစေနိုင်လဲဆိုတော့ဒီတစ်ခေါက်ကျွန်တော်တို့ TCL ရဲ့ 55C735 ဆိုတဲ့ model မှာသုံးပေးထားတဲ့ panel ကတော့ကျွန်တော်တို့ 4K QLED QLED panel ကိုသုံးပေးထားတယ်ဆိုတော့ကျွန်တော်အရင်တစ်ခေါက်က ULED TV နဲ့နှိုင်းယှဉ်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ QLED panel ကကျွန်တော် HDR content တွေကိုကြည့်တဲ့အခါမှာကျွန်တော်ပို့ပြီးတော့ကောင်းတဲ့ best experience ကိုရရှိတယ်။ကျွန်တော်တို့နောက်ထပ်အလင်းများတဲ့အခန်းတွေနောက်ထပ်ကျွန်တော်တို့ဒီ outdoor ပေါ့လေဒီ room တွေမှာကျွန်တော် display ပြဖို့အတွက်သုံးမယ်ဆိုရင်လည်းဒီ QLED panel ကပို့ပြီးတော့ကောင်းပါတယ်နောက်ထပ်ကျွန်တော်တို့ဒီ QLED panel ကဒီ flagship TV တွေမှာသုံးပြုတဲ့ panel ဆိုတော့ကျွန်တော်တို့ဒီရိုးရိုး LED TV တွေနောက် ULED TV တွေထက်ဒီရုပ်ထွက်ပိုင်းတွေ color ပိုင်းတွေမှာတွားပြီးတော့တာနေမယ်ဆိုတာကိုတော့ညင်းလို့မရဘူးဆိုတော့တကယ် user experience မှာလည်းကျွန်တော်တို့ဒီ QLED panel ကို ULED panel ထက်ပို့ပြီးတော့သဘောကျမိပါတယ်ဆိုတော့သူ့မှာသုံးပေးထားတဲ့ကျွန်တော် OS ကတော့ကျွန်တော် Google TV OS ကိုသုံးပေးထားတယ်ဆိုတော့သူ့ရဲ့ Google TV OS ကကျွန်တော်တို့ဈေးကွက်ထဲမှာရှိတဲ့ရိုးရိုး Android TV မှာသုံးထားတဲ့ဒီ Android OS ထက်ဆိုင်အများကြီးပို့ပြီးတော့မိုက်တယ်ဆိုတော့နောက်ထပ်ကျွန်တော် TV အတွက် available ဖြစ်တဲ့ဒီ Android app တွေအကုန်လုံးကိုကျွန်တော်ထည့်သွင်းအသုံးပြုလို့ရတယ်ဆိုတော့ဒီ app တွေပဲလားဆိုတော့မဟုတ်ဘူးကျွန်တော်တို့ဒီ TV ပေါ်မှာတင်ပြီးတော့ install လုပ်လို့ရတဲ့ Android game တွေကိုလည်းကျွန်တော်တင်ပြီးတော့အသုံးပြုလို့ရတယ်ဆိုတော့နောက်ပြီးတော့သူရဲ့ Google TV OS ကိုသူ့မှာသုံးပေးထားတဲ့ chip ကကောင်းကောင်းကြီး run ပေးနိုင်တာကိုကျွန်တော်တွေ့ရတယ်ဆိုတော့ lag တာဘာညာမရှိဘူးဆိုတော့ကျွန်တော်တော်တော်လေးကိုသုံးရတာအဆင်ပြေပါတယ်ဆိုတော့နောက်ပြီးတော့သူ့မှာပါတဲ့ဒီ remote ကတော်တော်ကြီးကိုမိုက်တဲ့အထဲမှာပါသွားပြီဆိုတော့ကျွန်တော်ရိုးရှင်းတဲ့ဒီတိုင်းသုံးလို့လွယ်မဲ့ပုံစံမျိုးဖြစ်တယ်နောက်ထပ်ကျွန်တော်တို့သူ့ရဲ့ဒီခလုတ်တွေက clicky ဖြစ်တယ်ဆိုတော့သူ့ရဲ့ခလုတ်တိုင်းကအဲ့လိုမျိုး clicky ဖြစ်တဲ့ feeling ကိုရတယ်ဆိုတော့နောက်ထပ်ကျွန်တော်တို့ number key တွေနဲ့မလိုအပ်တဲ့ key တွေအကုန်လုံးကိုလည်းကျွန်တော်ဖြုတ်ထားတာကိုတွေ့ရတယ်ဆိုတော့ဒီ home key တွေသူရဲ့ back key တွေနဲ့ဆိုရင်ကျွန်တော်တို့ဒီဖုန်းကြီးတစ်လုံးကိုဒီ remote ကနေပြီးတော့ control လုပ်နေတဲ့ခန်းစားချက်မျိုးကိုရတယ်ဆိုတော့နောက်ထပ်သူ့ရဲ့ Google TV OS ကိုလည်းဒီ remote ကနေကောင်းကောင်းကြီးကျွန်တော် control လုပ်နိုင်တာကိုတွေ့ရတယ်ဆိုတော့တခြားကျွန်တော် button တွေအနေနဲ့ Netflix တို့ဒီ Amazon Prime တို့ YouTube တို့လိုမျိုးဒီလိုမျိုး software တွေအတွက်လည်းကျွန်တော် button တွေသက်သက်ထုတ်ပေးထားတယ်နောက်ထပ်ကျွန်တော်တို့သူ့ရဲ့ဒီ default ပါတဲ့ app တွေအတွက်လည်း button တွေသက်သက်ထုတ်ပေးထားပါသေးတယ်ဆိုတော့နောက်ကျွန်တော်တို့အရင် TV မှာတော့ဆိုရင်ကျွန်တော် voice command ကိုစမ်းပြပေးခဲ့တယ်ဆိုတော့ဒီ TV မှာတော့ဒီ remote နဲ့ကျွန်တော် voice command ကပို့ပြီးတော့မိုက်သွားပြီဆိုတော့ဒီ TV မှာကျွန်တော်တို့ voice command ကို Google Assistant သုံးပြုလို့ရပါတယ်ဆိုတော့ Google Assistant ကိုကျွန်တော်တို့ဒီ mic ကဒီ remote ကနေပြီးတော့ remote မှာပါတဲ့ mic ကနေပြီးတော့အသုံးပြုလို့ရတယ်လို့မျိုးကျွန်တော်တို့ဒီ remote မရှိဘဲနဲ့ကျွန်တော် hand free အနေနဲ့ဒီ TV ကိုကျွန်တော်တို့ Google Assistant ကို direct command ပေးလို့ရပါတယ်ဆိုတော့ကျွန်တော်တို့အရင်တစ်ခေါက်ကထက်တော့ပို့ပြီးတော့မိုက်သွားပြီဆိုတော့သူ့မှာကျွန်တော်တို့သူ့ရဲ့ရုပ်ထွက်မှာ HDR Premium ပါတယ်365 nit peak brightness နဲ့ဆိုတော့ကျွန်တော်နဲတယ်လို့ထင်ရပေမဲ့သူ့ရဲ့ QLED panel ကြောင့်ကျွန်တော်အဆင်ပြေတာကိုတွေ့ရတယ်ဆိုတော့နောက်ထပ်ကျွန်တော် indoor outdoor အတွင်းမှာရောသူ့ရဲ့ဒီ brightness ကအဆင်ပြေတာကိုတွေ့ရတယ်ဆိုတော့ 144Hz refresh rate နဲ့ဆိုတော့ကျွန်တော် TV ထဲမှာတော်တော်ကြီးကိုကြမ်းသွားပြီလို့ကျွန်တော်ပြောလို့ရတယ်ဆိုတော့လုံးဝကိုကျွန်တော် gaming အသားပေး TV တစ်လုံးလို့လည်းပြောလို့ရတယ်ဆိုတော့ color ဘိုင်းမှာတော့ကျွန်တော်တို့1 billion plus ကျွန်တော်1 billion ကျော် color ပါဝင်တယ်ဆိုတော့ color လည်းတော်တော်လေးစုံတာတွေ့ရတယ်နောက်ထပ်ကျွန်တော် quantum dot technology လည်းပါတယ်ဆိုတော့ကျွန်တော် color ဘိုင်းမှာလည်းတော်တော်လေးကိုအဆင်ပြေပါတယ်ဆိုတော့ကျွန်တော်စာရွက်ပေါ်ကကိန်းကနန်းတွေအတိုင်းမဟုတ်ဘဲနဲ့ကျွန်တော်တကယ်အပြင်မှာကြည့်ရတဲ့ဒီ feeling အရာလဲကျွန်တော်တို့ဒီ LED TV တို့အဲ့လိုမျိုး panel တွေထက်ဆိုင်ရင်ကျွန်တော်တို့ color ပို့ပြီးတော့ကျွန်တော်မိုက်တာကိုတွားပြီးတော့တွေ့ရတယ်ဆိုတော့သူရဲ့ response time ကတော့8 millisecond အထိရှိတယ်ဆိုတော့ကျွန်တော် 144Hz နဲ့သူရဲ့8 millisecond ဆိုတဲ့ကျွန်တော် response time ကတော့သိပြီးတော့ live ဖက်မှုမရှိဘူးလို့ထင်ရတယ်ဒါပေမဲ့ကျွန်တော် TV ဆိုတော့ဒါကကျွန်တော်ပုံမှန်ပါပဲလို့ပဲပြောရမယ်ဆိုတော့နောက်ထပ်ကျွန်တော်တို့သူ့မှာAMD ရဲ့
free syncs လဲပါတယ်ဆိုတော့ကျွန်တော်တို့ဒီ gaming အတွက်လိုအပ်တာတွေအကုန်လုံးကိုကျွန်တော်စုပြုံပြီးတော့ထည့်ပေးထားတယ်လို့လည်းပြောလို့ရတယ်ဆိုတော့သူရဲ့ speaker ဘိုင်းမှာတော့ကျွန်တော်20W dual speaker နှလုံးကိုထည့်ပေးထားတယ်ဆိုတော့အဲ့ဒီ speaker နှလုံးစလုံးကိုကျွန်တော် down firing အနေနဲ့အောက်ဖက်မှာထည့်ပေးထားတယ်ဆိုတော့သူရဲ့ speaker အသံထွက်ပိုင်းကလည်းတော်တော်လေးကိုကောင်းတာတွေ့ရတယ်ဒါပေမဲ့ကျွန်တော်ဒီ cinematic experience တွေကိုလိုချင်တယ်ဆိုရင်တော့ထုံးစံအတိုင်းပဲကျွန်တော် sound bar တွေတက်ပြီးတော့သုံးမှာပဲအဆင်ပြေမယ်နောက်ပြီးတော့သူရဲ့ speaker မှာကျွန်တော် Dolby Atmos တို့ Dolby True HD တို့လည်းပါဝင်ပါသေးတယ်ဆိုတော့သူ့မှာကျွန်တော်တို့ port တွေအနေနဲ့ဆိုရင်ကျွန်တော်တို့ 4K 144Hz ရတဲ့ HDMI တစ်ပေါက် 4K ကိုကျွန်တော် 120Hz ရတဲ့ HDMI တစ်ပေါက်နဲ့ကျွန်တော် 4K 60Hz ရတဲ့ HDMI နှစ်ပေါက်စုစုပေါင်းကျွန်တော်တို့ဒီ HDMI input ၄ပေါက်တောင်ပါပါတယ်နောက်ထပ် port တွေအနေနဲ့ဆိုရင်ကျွန်တော် USB 2.0တပေါက်နောက်ကျွန်တော် LAN port တပေါက်နဲ့ကျွန်တော် internal တပေါက် internal ကြိုးထိုးတဲ့အပေါက်တပေါက်နဲ့ကျွန်တော် satelliteကျိုးထိုးတဲ့အပေါက်တစ်ပေါက်ပါတယ်နောက်ထပ်ကျွန်တော်တို့ digital audio output ပေါ့လေတစ်ပေါက်ပါသေးတယ်နောက်ထပ်ကျွန်တော် AV adapter တစ်ပေါက်အပြင်မှာကျွန်တော် 3.5mm headphone jack တစ်ပေါက်ကိုလည်းထည့်ပေးထားပါသေးတယ်ဆိုတော့ကျွန်တော် port တွေကတော့တော်တော်လေးကိုကျွန်တော်စုံတယ်လို့ပြောလို့ရတယ်ဆိုတော့ဒီလောက်စုံတဲ့ TV တော့ကျွန်တော်မြင်အောင်မမြင်ဘူးသေးဘူးဆိုတော့သူရဲ့ကျွန်တော် software setting ကတော့ကျွန်တော်တို့ဒီ pure Android phone တစ်လုံးကိုအသုံးပြုနေရတယ်လို့ပဲဆိုတော့ကျွန်တော်ဘာမှထွေထွေထူးထူးတွေပြောစရာမလိုဘူးဆိုတော့နောက်ထပ်ကျွန်တော်သူ့မှာသူ့ရဲ့ software ထဲမှာဆိုရင်ကူးဖြစ်တဲ့ feature လေးတွေကိုလည်းကျွန်တော်အများကြီးထည့်ပေးထားတော့တွေ့ရတယ်ဆိုတော့ကျွန်တော် game bar တွေ game master တွေ game mode တွေနောက်ထပ်ကျွန်တော်တို့ Google Assistant လို့ feature မျိုးတွေနောက်ကျွန်တော်တို့ motion clarity pro လို့ feature မျိုးတွေဆိုတော့ကျွန်တော်တို့အဲ့လို feature ကိုဖြစ်တဲ့ feature တွေကိုကျွန်တော်အများကြီးထည့်ပေးထားသူတွေ့ရတယ်ဆိုတော့ကျွန်တော်ရုပ်သမားအကုန်ပါတယ်လို့ကျွန်တော်ပြောလို့ရတယ်ဆိုတော့ကျွန်တော်အချုပ်အားဖြင့်ပြောရမယ်ဆိုလို့ရှိရင်ဒီ TV ကကျွန်တော်လုံးဝကိုကျွန်တော် gaming အသားပေး TV တစ်လုံးဖြစ်တယ်ဆိုတော့ကျွန်တော် game ဆော့ဖို့အတွက်ဆိုရင်တော့ကျွန်တော်အထူးသင့်တော်တဲ့ TV တစ်လုံးလည်းဖြစ်တယ် PS5 လို့ console မျိုးတွေနဲ့တွဲဖို့အတွက်ကျွန်တော် TV တစ်လုံးရှာနေတယ်ဆိုရင်တော့ဒီ TV ကလုံးဝကိုကွက်တိပါပဲဆိုတော့ကျွန်တော်တခြားသော entertainment တွေအတွက်အသုံးပြုမယ်ဆိုရင်လည်းအဆင်ပြေပါသေးတယ်ဆိုတော့မိတ်ဆွေတို့ဆိုရင်ရောဒီ TV ကိုဘယ်လိုသဘောရလဲဝယ်ခြင်းလားမဝယ်ခြင်းလားကျွန်တော်တော့ contact နိုင်ပါနောက်ဗီဒီယိုတစ်ခုမှတွေ့ပါမယ်